ကဆရာပွဲလည်းဖြစ်တယ်နောက်ပြီးတော့ဟိုတငယ်ချင်းရတုဒီဇိုင်နာရတုရဲ့နောက်မဆုကလည်းကိုယ့်ရဲ့မိတ်ဆွေဘယ်လိုပြောမလဲကိုယ့်ရဲ့ဝေးစားမိလို့ဖြစ်နေတဲ့အခါကျတော့ BKK နဲ့ရတုနဲ့ကိုကျွန်တော်လာပြရပေးရပါဟုတ်အလားဒီနေ့ဝတ်စုံလေးရတော့ဒါဒီဇိုင်နာရတုချုပ်ပေးထားတာပါဒီအစားလေးတွေကတော့ BKK က printing အစားလေးတွေနဲ့ပါဟုတ် fashion ကတော့မပြောင်းပါဘူးအခုတလောတော့သပင်ဆက်ထားလို့ဖြစ်မှာပါ fashion ကတော့အများသောဖြစ်တော့ဒီလိုမျိုးလေးတွေကတော့ဝတ်ဖြစ်တယ်အများတန်းပွဲတက်လို့ရှိရင်တော့အခုလိုပုံစံပြောလို့ရတော့ဝတ်ဖြစ်ပါတယ်ဟုတ်ကိုကတော့အဲ့လိုအရင်မိမဆန်တဲ့ပုံမျိုးတိတ်မကြိုက်ဘူးနည်းနည်းနေရထိုင်ရတာနည်းနည်းလွတ်လွတ်လပ်လပ်ရှိမဲ့ပုံမျိုးကြိုက်တယ်တော်တယ်နည်းယောက်ျားဆန်တဲ့ပုံမျိုးကြိုက်တယ်ပေါင်းမိတွေပါတယ်ဆိုကိုကြိုက်တယ် dress တွေပါတယ်တော့ကိုတိတ်မကြိုက်ဘူးခင်ဗျာမိနေရတယ်မတက်ဘူးသူကပါသူတို့ចောင်းကငွေဆောင်သွားမှာအာအာမလို့သူပြင်ဆင်နေတယ်သူကတော့ fashion ကိုဝါသနာပါတယ်ဆိုမှသူကတကယ်တော့ဟိုပါ make up နဲ့ပတ်သက်တဲ့ဟာတွေပိုပြီးဝါသနာပါတာပေါ့เนาะသူခုနောက်ပိုင်းဆိုရင်သူចောင်းစာအရန်ပြနေတဲ့အတွက်ကြောင့်သူဒီဘက်ကိုလုံးဝမလှည့်နိုင်ဘူးဘာလို့ဆိုအတန်းကလည်းကြီးလာပြီစာတွေကများလာပြီဖြစ်တဲ့အတွက်ကြောင့်သူအခုတော့ចောင်းစာလေးနဲ့ပဲနှစ်ပန်းလုံးနေလာတိဟိုကိုကိုကိုတော့အရင်တည်းကခိုးအရင်တည်းကတော့ဟိုအဝတ်စားဝင်ဟိုသူဘယ်လိုပြောမလဲအရင်ရိုးရိုးကြီးတော့တိတ်ကူမဝတ်ဘူးလို့ထင်တာပဲခိုးကိုဒီလောကထဲစရောက်တဲ့အဝတ်စားဝတ်လို့ရှိရင်နည်းနည်းသူများနဲ့မတူတာလေးတွေကိုနည်းနည်းစဉ်စဉ်စားပြီးဝတ်တတ်တယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျတော့အသက်ရွယ်ရတော့ဟိုပြီးတော့ကိုရိုက်ရတဲ့ကားလေးတွေနဲ့ပတ်သက်ပြီးတော့မြန်မာဝတ်စုံလေးတွေကပိုဝတ်ဖြစ်တာပေါ့နော်နောက်ပွဲတွေလည်းမသွားဖြစ်တဲ့အခါကျတော့လူဟာမျိုးတိတ်မဝေဖြစ်ဘူးဗျာအများသောအားဖြင့်ကားရိုက်ဖျားသွားဖျားရှင်ကိုမကြဆုကိစ္စပဲဆိုတော့အများသောဖြင့်မြန်မာဝတ်စုံလေးတွေပဲဝတ်ဖြစ်တာကြောင့်နေပါပါဝတ်တာတော့ဒီလိုပုံစံမျိုးတွေကတော့အရင်တည်းကဝတ်ဖြစ်ပါတယ်ဟုတ်ဟောသူတို့မမြင်တာကြာလို့ဖြစ်မှာပါဟိုကိုတိုင်းကလည်းပြင်းပြင်းစင်စင်မနေတာလဲကြာပြီးနောက်ပွဲတွေပါလည်းမတက်တာကြာပြီးအမလို့နောက်ပိုင်းရက်ပုံတွေပါလက်လက်ပပရိုက်ပြီးတင်လိုက်လို့ရှိရင်ဟဲ့အရန်လာလာတယ်အရန်လာဆိုအမှန်ကတော့အရန်လာလာတာမဟုတ်ဘူးမမြင်တာကြာပြီဆိုတော့လေသူတို့ပြန်ပြင်လိုက်တဲ့အခါမှာအစ်စ်လိုပြန်ပြည့်နေတာအမှကစတော့ဒါပါပဲဟိုထိန်းတော်တော့ထိန်းကြောက်ပြည့်တယ်ကိုတော့လေဟိုအသက်40ကျော်ပါဒီပဲဖြစ်စေ50ကျော်ပါဒီပဲဖြစ်စေကလေးတယောက်ရသည်ဖြစ်စေကလေးညောင်ရသည်ဖြစ်စေကိုလှန့်အောင်နေမယ်မိုက်အောင်နေမယ်ဆိုတဲ့စိတ်ကတော့အရင်ထဲကရှိတယ်အဲ့တော့ကြောင့်ကိုဝလာပြီလို့ထင်ရင်လဲကစားအိမ်မှာကစားရင်ကစားမကစားရင်အစားလျှော့အမြဲတမ်းတော့ခန္ဓာကိုယ်ကိုကြိုက်တဲ့အနေထားမှာပဲထားပြတယ်ကိုကြိုက်တဲ့ကိုနည်းနည်းဝလာပြီဝစားဝတ်လို့မကောင်းတော့ဆိုရင်ပြန်ကိုထိန်းတယ်လုံးဝအတက်မခံဘူးပေါ့နော်အဲ့ဒါတော့ကိုယ့်ရဲ့စိတ်ပေါ့ကိုအရင်ထဲဟိုငါဒီလှန့်အောင်နေမယ်အသက်40ကျော်ပြီပြီအသက်50ကျော်ပြင်ငါခန္ဓာကိုယ်ဒီသူများကြည်လာဟဲ့အသက်40ကျော်50ကျော်ခလေးတယောက်ခလေးနှစ်ယောက်ရတဲ့အထိအောင်မှာ तू ကမိုက်နေသေးတယ်ဆိုရပုံစံမျိုးငငယ်လေးရကွာအဲ့လိုအပြောခံခြင်းလားအဲ့ကိုယ်ယူသွမှုတစ်မျိုးပေါ့နော်အဲ့ဒီစိတ်လေးရှိနေတဲ့အခါကျတော့ကိုတော့အမြဲတမ်းနည်းနည်းထိန်းထိန်းသိမ့်နေဖြစ်တာပေါ့ဖန် तू ကတော့ဟိုခလေးလည်းဖြစ်တယ်ပြီးတော့ကိုမိဘကိုဖန်တီးပေးရခါကျတော့ तू ကတော့အဲ့လိုအရန်ပေါ်တာအရန်ဟိုက်တာအရန်တိုတာတွေဆိုသူမကြိုက်ဘူးဟိုသူကတမျိုးခက်လူငယ်ဖြစ်ပြီးတော့သူကိုယ်တိုင်လည်းမကြိုက်ဘူးသူကိုယ်တိုင်လည်းမဝတ်ဘူးမိဘကလည်းမဝတ်စေချင်နည်းနည်းလေးပေါ်နေတာဟိုဆွဲတင်းဒီဆဲတွင်အဲ့ဒါကြီးမဝတ်နဲ့တော့ဆိုတော့အဲ့လိုမျိုးတော့အများရန်ပြောလေးရှိရပေါ့နော်ဒါပေမဲ့သူနဲ့ကိုယ်နဲ့အကြိုက်တူတယ်အမိမဆန္ဒတွေမကြိုက်ဘူးအဲ့ဘော်ဂျဲတွေလိုလိုလက်လက်တွေကြောက်တွေစိန်တွေအတွန့်တွေအဖတ်တွေမကြိုက်ဘူးသူနဲ့ကိုယ်နဲ့ကတော့အဲ့လိုသပင်ပုံစံလေးဆိုလည်းကြိုက်တာတူတယ်အဝတ်အစားလေးဆိုလည်းများသောအားဖြင့်ကြိုက်တာတူတယ်တားမိဆိုတော့လည်းတူတာပေါ့နော်မလုပ်စေချင်လားဆိုတော့ဒါကတော့သူ့ဝါသနာပေါ်သူ့ပုံမူတည်ပါတယ်သူတကယ်လို့အကြောင်းပြီးသွားပြီဆိုရင်တော့သူဘာပဲဝါသနာပါကိုကတော့မြေတောင်မြောက်ပြေးဖို့အဆင်သင့်မယ်အခုချိန်မှာတော့သူကအကြောင်းစာတွေအရင်ပြီးနေတယ်အကြောင်းစာကိုပဲသူနှပန်းလုံးနေတယ်အကြောင်းစာကိုပဲသူကသူရီမန်ဂျက်ကပညာရေးနဲ့ပဲသွားခြင်းတဲ့အတွက်သူတအားကြိုးစားရတယ်စာမွေးတွေလည်းရှိနေတဲ့အတွက်ကြောင့်သူအကြောင်းစာတွေမှာပဲသူစိတ်တရားအကုန်ရောက်နေတာပေါ့နော်ပြင်ပေးဘူးလေတော်တော်များများတော့ပွဲသွားရင်ဟိုသူပြင်တာများလေကိုကအမှန်ကဲဆိုတော့မလေးလာပြတော့လေနောက်ပိုင်းဟာတွေကိုမပြင်တတ်တော့တာလဲပါတယ်နောက်ပြီးတော့ तू ကဘာဖြစ်ဘယ်ရမဟုတ်ဖို့ရရ तू က brand ပစ္စည်းတွေ तू ကဝယ်ဝယ်စုတာဆိုတော့ကိုကမဝယ်ဘူးသူပစ္စည်းတွေကိုလိမ့်ချင်တာလဲပါတယ်အဲ့တော့ तू တမီးရဲ့ပဲလိမ့်ပေးဆိုမျက်နှာတော်တော်ကလာသူပစ္စည်းတွေခင်းပြီလိမ့်အောင်အဲ့ဆိုကိုကအမြဲတမ်းအဲ့လိုလူလေတော်တော်ကြာပါပါတယ်သူ့ရဲ့ idea တွေ तू က
ဘာတွေခက်စားတယ်ဘာအယောင်တွေခက်စားတယ်ဘလို့ချဲတာတွေခက်စားတယ်မိတ်ကပ်ဆိုလဲမိတ်ကပ်ရေဘလို့လိမ့်နာခက်စားတယ်ဖော့ဆိုလဲဘလို့ကိုင်းနာခက်စားတယ်ခုစံဘလို့တွေကိုင်းနေကြတယ်ဘလို့တွေတုံးနေကြတယ်ဆိုတာသူ့ရဲ့အကြံဉာဏ်တွေအများကြီးပါတယ်အဝယ်စားတွေပဲဖြစ်ဖြစ်ကိုမသိတာမှသမ ्या သူ့အကုန်မေးတယ်ကသူတယောက်ရှိနေတာကို့အတွက်လေအရန်ပြေစုံတယ်ဘာမေးလိုက်မေးလိုက်ဓက်ခနဲ့ဓက်ခနဲ့ပဲအဲ့လိုမျိုးဆိုမိန်ကလေးတယောက်ကတော့ကိုအများအားနောက်ကယူတဆိုင်ရှိတဲ့လို့ထင်တယ်ပေါ့နော်အိမ်တော်ကြသွားတယ်ပဲဖြစ်စေကိုနေထိုင်ရတဲ့ပတ်ဝန်းကျင်မှာပဲပေါ့နော်ဒီမင်းသမီးမှ celebrity မှ model မှမဟုတ်ဘူးကိုနေရတဲ့ပတ်ဝန်းကျင်မှာကိုယ့်ကိုယ်တော်တော်ရဲ့ရဲ့နဲ့ခန္ဓာကိုယ်လေးကိုထိနေသိနေဖို့ဗျာအကြံပေးခြင်းနဲ့ချို့တယ်အများဆုံးအဖြစ်အဲငါအိမ်တော်ချပြီးပြီပဲအဲငါကလေးတယောက်ရပြီပြောငါဒါဒီလုတ်ပဲလုံနေရတာရုံးပဲသွားနေရဆိုတော့စိတ်မျိုးကြီးမဖြစ်စေခြင်းကိုကိုကိုအမြဲတမ်းလှနေရမယ်လူကတွေကိုကိုကိုအမြဲတမ်းလှနေကိုကိုကိုလည်းတက်ကြွရတယ်ကိုကိုကိုလည်းယုံကြည်မှုအပြည့်ရှိရလို့ခံစားရတယ်အဲ့တော့ကြောင့် main ကလေးတွေအားလုံးရာပြောချင်ပါတယ်ကိုကိုကိုဖြစ်တယ်လို့မနေပါနဲ့လှအောင်နေပါ give you site ပါဟိုကိုခန္ဓာကိုကိုကို give you site တံမိုးထားရင်ကိုကိုလည်းတံမိုးထားတဲ့သူတွေကရှိလာမှာပါဟုတ်အော်ဒီလိုမြုပ်ပွဲတွေရှိတဲ့အခါကျတော့တောင်းတမလစ်လာပြည့်တဲ့သူတွေဆိုလည်းဘာတွေခက်စားတယ်အဲဘလို့ color တွေခက်စားတယ်ဘလို့ design တွေခက်စားတယ်ဆိုတော့တစုတစည်းတွေလေးလာလို့ရတယ်အဲကိုတိုင်းလေးလာဖို့ဆိုတာမဖြစ်မချွတ်ကြတော့အစင်မပြေဘူးမလမ်းကြောင်းမသိတာတွေရှိရပါတော့ဒီလိုပွဲတွေလုပ်ပေးတဲ့အခါကျတော့ဘာပဲပြောကိုတွေကအစဒါလာပြီးတော့လေးလာခွင့်ရတယ်အဲခက်စားတဲ့ဟာတွေပဲဒါ designer တွေရောအကုန်လုံးကိုကျွန်တော်ကတချင်းတွေကအစကွာသုံးတဲ့တချင်းတွေကအစအဲရှောက်တဲ့ပုံစံတွေကအစကိုတိုင်းအစလေးလာလို့ရတယ်ကြောင့်ဒီလိုပွဲတွေရှိရတော့ကောင်းပါတယ်အားလုံးအတွက်ပေါ့နော်ဒါကောင်းတဲ့ပွဲလေးတွေပါဟုတ်အဲနှစ်သစ်ကတော့ရတော့ဒီနှစ်ကရ Miss Universe ကိုတိုင်လုပ်ပေးရမယ်မိထီလာမှာအဲမိထီလာမှာပဲဖြတ်သန်းမှာပေါ့နော် Miss တွေနဲ့မိထီလာ Miss လေးတွေနဲ့ဖြတ်သန်းမှာပါပရိသတ်ကြီးအားလုံးလည်းအခုနှစ်သစ်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းတွေနဲ့ပြည့်စုံကြပါစေလောက်ကင်နေတဲ့စတဲ့တပိုးတိုးတက်အောင်မြင်ကြပါစေလို့အဲရအခုချိန်ဒီအပေးရတဲ့ချစ်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်အဲတကယ်ကြတော့ဗျာအခုကမှပွဲလေးတွေတက်ဖြစ်တယ်ကိုလည်းစပေးပုံစံလေးတွေကြောင်းလာလို့ဒါနဲ့အပြောင်းလဲလေးဖြစ်နေရပါတော့နော်ရောက်လဲစက်ပြီးချစ်ပေးပါအားပေးပါလို့ဟုတ်